န်တရားဒါဒီချောင်းကအရင်တော့အလကခွန်သာကေတာနော်အလဲရန်ချာအလဲရန်ရောက်သာကေတာအန်ဒီကဒီချောင်းမှာ1985ကနေပြီးတော့2005ခုနှစ်ထိအန်ဒီကလှုပ်လှုပ်ခဲ့နှစ်20ဦးမန်းဟိုဦးမန်းရဲ့ကျေးဇူးရှင်ရှိတယ်လေဦးမန်းရဲ့ကျေးဇူးရှင်တွေကဦးမန်းကိုတလတကာကိုပေးတယ်လူတယ်အဲ့ဒီအရင်ပဲဆွတ်ဆွတ်ပြီးတော့ဟိုဟိုဘီဒီယာဘီဘောဒီမြေဦးမောင်ချစ်လို့လူကြတဲ့ပေးကြတဲ့ပစ္စံတွေစုစုပြီးရောဦးမောင်ရဲ့ကျေးဇူးရှင်တွေအတွေ့ဦးမောင်တကပြန်ပြီးတော့ကျေးဇူးပြီးတော့တကပြန်ပြူတာပေါ့ဒီไอ้อันดีโรอุมันโนอ่ะอะกูดีปูโซกระโดดไปมาเปลี่ยนหลู่เลยสุดาดิไอ้เสี่ยมาอะกูชื่อนี่แหละเสี่ยมาอีดิกระโดดขาเนี่ยเสี่ยมาอีดิเนี่ยอดูๆอลุลุกขะได้เฉยดิจริงดูๆเสี่ยมาอะแค่แค่ชื่อได้เฉยกว่าเสี่ยมาโหแห่เป้พี่รอส่องชอกแค่ปูได้เสี่ยมาดิชื่อไอ้เสี่ยมาดิชื่อไอ้เสี่ยมาอีดิอะกูอัตจี้วะอัตจี้ตัวเราตรุขะเหมียจ่ารออะนี่เฉยลงอ่ะตรุเสี่ยเสี่ยมาชี้แกง้าแกอ่ะปูดิถ้าปูปุ๋ยเล็กๆไปเปออันนี้อ่ะไม่กวยดะมดดะปูစကားကိုအဲ့လိုတက်တက်ပဲပြောတယ်လို့ခက်နေတာအဲ့တက်တက်ပြောတယ်လို့အဲ့လိုဝင်းဝင်းကြီးနဲ့တက်တက်ကြီးနဲ့ပြောတယ်လို့အဲ့ပစ်စင်ရဘူးကွာကွာဝဲဝဲလောက်တက်ရင်ပစ်စင်ရရဟာဆရာမတို့အဆင်မပြေဘူးအဆင်မပြေတာကြာတယ်ဘုရားလှူတယ်ဆိုတာလည်းသိမိရဲ့ဦးမန်ဦးမျိုးသူရတို့ဒုခိတ်ဒုခိခန်သူရတို့ဒီနေ့မောင်နှံလှူတာရဲ့နောက်ပြီးမြမအိုးပါနေဘဘလှူတာရဲ့နောက်ပါလဲပိုက်ပြိုးသူတို့အဒီနွယ်တို့လှူတာရဲ့ဟိုဆုစုပြီးတော့ထားပြီးတော့အခုအဲ့ဒီလူရှင်တွေအတွက်ကိုပြန်ပြီးကုသတကပြန်ပြီးတော့သူတို့အတွက်ပြန်ပူပေးတာကိုဥမာဒီနေ့ကကျွန်တော်တို့ဒါနဲ့ဆိုရင်ပြင်ဆင်မှချိန်ပေါ့ကျွန်တော်တို့စနစ်73စနစ်73တော့ကပထမချိန်လုပ်တယ်ဒုတိယချိန်လုပ်တယ်နောက်နေ့ကျတော့တနင်္ချာ15မှာလုပ်တယ်19မှာလုပ်တယ်ဒီနေ့19မှာပြင်ဆင်မှချိန်ပေါ့